ကဲကျွန်တော်ပြောတဲ့ကိစ္စကဟုတ်တလားမဟုတ်ဘူးလားဆိုတာကျွန်တော်လက်တွေ့ပြမယ်။စစ်သည်မော်တွေအမေရိကန်စစ်သည်မော်တွေအနီးနားဆုံးနေရာတွေကိုရောက်လာပြီ။အနီးနားဆုံးနေရာမှာအမေရိကန်စစ်သည်မော်တွေရောက်နေပြီဆိုတဲ့အကြောင်းကိုကျွန်တော်အနေနဲ့လက်တွေ့ပြမယ်။လက်တွေ့ပြမယ်ဘယ်နေရာတွေမှာအမေရိကန်စစ်သည်မော်တွေလက်တွေ့ရောက်နေပြီလဲဆိုတဲ့ဟာကိုကျွန်တော်ပြောပြမယ်။ဟုတ်ပြီအဲ့တော့ဒီကျွန်တော်တို့ဂျိုးဘိုင်ဒန်ကသူကလက်မှတ်ရေးထိုးတယ်ဆိုတဲ့အခါမှာသူတို့နိုင်ငံတကာလက်မှတ်ရေးထိုးတယ်ဆိုတဲ့ဟာနည်းနည်းတော့အဆင်မဟုတ်ဘူး။မြေပြင်မှာအဆင်တင့်ဖြစ်မှလက်မှတ်ရေးထိုးတာ။မြေပြင်မှာ तू ကအရင်ဆုံးအဆင်တင့်မဖြစ် तू လက်မှတ်မထိုးသေးဘူး။အခုကသမရဂျိုးဘိုင်ဒန်ကအခုဒီသတင်းက VOA ကအခုမှတက်တာနော်။နေတစ်ကအသေးအော်ထားတာနော်။နေတစ်မြန်မာအသေးအော်ထားတဲ့သတင်းတစ်ပုဒ်နော်ဒီသတင်းကအခုမှ VOA တို့တခြားသတင်းဌာနတွေအကောလုံးကအခုမှအရေးပေါ်အကောလုံးကောက်တင်တာနေတဲ့မြန်မာအရင်ဆုံးအော်ထားတဲ့ဒီသတင်းကမနေ့ညကတည်းကအရေးမပေးထားတယ်အခုမှနိုင်ငံတကာသတင်းတွေကနေပြီးတော့မှအရေးပေါ်ဒီသတင်းနဲ့ပတ်သက်ပြီးအသေးလိုက်နေကြတာနေတဲ့မြန်မာမနေ့ညကတည်းကဒီသတင်းကိုအော်ထားတယ်ပြီးတော့တနေ့ကုန်ဒီလမ်းကြောင်းကိုတောက်လျှောက်အော်ထားတာနော်အဲ့တော့နေတည်မြမှာတောက်ချောက်အတိပေးထားတယ်နော်နေတည်မြမှာရှိနေတဲ့ညီကိုမောင်မတချို့ကဟဲဟုတ်ကိုလားဟုတ်လို့လားဟုတ်လို့လားဆိုပြီးတော့မှဟိုဖြစ်ခဲ့တာပေါ့နော်တန်ရမရှိနဲ့တန်ရရှိစရာဘာအကြောင်းမှမရှိဘူးအခုကျွန်တော်တို့ကဒီဟာဒီအားလုံးကိုသုံးသပ်ကြည့်လိုက်လို့ရှိရင်ဒီဟာဒီအပြင်းပြင်းတဲ့ဘွယ်ပဲနော်အပြင်းပြင်းတဲ့ဘွယ်အပြင်းပြင်းလှော်တဲ့ဘွယ်အပြင်းပြင်းကြိတ်တဲ့ဘွယ်ပဲအဲ့တော့ဘယ်နေရာဒီမှာဒီအမေရိကန်စစ်သည်မော်တွေကအထိုင်ချထားပြီနေရာယူထားပြီဆိုတာကိုစက်ပြောမယ်ဟုတ်ပြီလားဘယ်နေရာဒီမှာအထိုင်ချထားပြီနေရာယူထားပြီဆိုတာကိုစက်ပြောမယ်နော်အဲ့တော့မြမအရေးတစ်ခုလည်းမဟုတ်ဘူးဒီကျွန်တော်တို့ဂျိုးဘိုင်ဒန်ကသမ္မတဂျိုးဘိုင်ဒန်ကသူကလက်မှတ်ရေးထိုးတဲ့အခါမှာမြမအရေးတစ်ခုလည်းလက်မှတ်ရေးထိုးတာမဟုတ်ဘူးသူ့ရဲ့ဒီ empire တစ်ခုလုံးနဲ့ပတ်သက်ပြီးတော့မှနော် empire တစ်ခုလုံးနဲ့ပတ်သက်ပြီးတော့မှ तू ကအကုန်လုံးကိုလက်မှတ်ရေးထိုးတာဖြစ်တယ်တခုတည်းမဟုတ်ဘူးအဲ့တော့မြမစီရေးတခုတည်းနဲ့မဟုတ်ဘူးဒီကိစ္စကြီးကနော်အဲ့တော့ကဘာနဲ့ပတ်သက်တဲ့ကဘာတဝမ်းနဲ့ပတ်သက်တဲ့စီရေးတွေပါတယ်အဲ့ဒါတွေအားစအကုန်လုံးလက်မှတ်ရေးထိုးတာအဲ့ဒီတည်းမှာမြန်မာနိုင်ငံပါတယ်ဗျာမြန်မာနိုင်ငံပါတယ်မြန်မာနိုင်ငံအခုမြန်မာနိုင်ငံပေါ်မှာလူပါဝါထားတဲ့ဒီတရုတ်ကွန်မြူနီနဲ့ရုရှားကွန်မြူနီရဲ့အကြောင်းတွေတောက်လျှောက်ကိုသူတို့တွေလိုက်တယ်အခုဆိုလို့ရှိရင်မီဒီယာတွေကဒီသတင်းကိုအရေးပေါ်တင်လာပြီးစွန့်နာပဲ VOE ကတောက်လျှောက်အရေးပေါ်တင်ထားတာကိုတွေ့ရတယ်တော်တော်များများဟုတ်ပြီလားအဲ့တော့ဒီတင်းကအင်မတန်ကောင်းနေအင်မတန်ကိုအရှိန်တက်နေတဲ့သတင်းဖြစ်တယ်ကျွန်တော်ကမနေ့ကညနေကတည်းကအရေးမို့ပြီးထားတယ်အမေအရေးမို့ပြီးပြီးတော့ဒီနေ့တနေ့လုံးကျွန်တော်တို့ကစောင့်ကြည့်တယ်စောင့်ကြည့်တယ်စောင့်ကြည့်တယ်စောင့်ကြည့်တဲ့အချိန်ဒီမှာကျွန်တော်တို့ကဒီသတင်းကိုတွေ့တာဖြစ်တယ်နော်ဟုတ်ပြီလားပြောလိုက်တာတဲ့အခုကဒီဘင်္ဂလားပင်လယ်အော်မှာကျွန်တော်တို့ဒါကိုယ့်အကူရှာကြည့်လိုက်ကိုယ့်အကူရှာလို့ရှိရင်နေတည်မြန်မာပြောတာမှန်သလားမှားသလားဆိုတာကိုယ့်အနေကိုသိမယ်အဲ့တော့ဘင်္ဂလားပင်လယ်အော်နဲ့ပတ်သက်တဲ့သတင်းတွေကိုကျွန်တော်တို့ရိုက်ရှာကြည့်လိုက်ဘင်္ဂလားပင်လယ်အော်ထဲမှာအမေရိကန်စစ်သည်မော်တွေနေရာချထားပြီဟုတ်ပြီလားဘင်္ဂလားပင်လယ်အော်ထဲမှာအမေရိကန်စစ်သည်မော်တွေနေရာချထားပြီနောက်အဲ့ဒါတနေရာ3နေရာသူချထားတယ်အမေရိကန်စစ်သည်မော်နေရာ3နေရာချထားတယ်3နေရာနောက်3နေရာအဲ့ဒီ3နေရာလုံးကအပီကြိတ်ဖို့အတွက်ချထားတာနော်အပီအဲ့ဒီ3နေရာလုံးကဒီအကြမ်းမစစ်ကောင်စီတွေခရီးတီးသလားမတီးဘူးသလားဆိုတာအပီကြိတ်ဖို့အတွက်သူတို့စောင့်နေတာဘယ်နေရာတွေလဲပထမတနေရာကဘင်္ဂလားပင်လယ်အော်မှာဒီအမေရိကန်စစ်သမောတွေတခါတည်းရောက်နေပြီအစင်တဲ့ကိုရှိနေတာဂျိုးဘိုင်နဲ့ငါ तू ကသမရဂျိုးဘိုင်နဲ့ငါ तू ကလက်မှတ်ရေးထိုးလိုက်ပြီလို့ပြောလိုက်တာနဲ့အဲ့လိုလက်မှတ်ရေးထိုးတာနဲ့အမေရိကန်ဒီလက်မှတ်ရေးထိုးပြီဆိုတာဒီအမေရိကန်လက်မှတ်ရေးထိုးတာဒီမြေပြင်အနေထားမှာအဆင်တင့်ရှိမှသူမြင်လက်မှတ်ရေးထိုးတာသူကအကျိုးအကြောင်းခံလို့မှလက်မှတ်ရေးထိုးတာဥပဒေတွေအကုန်လုံးကိုတိဆောက်ပြီးတော့မှသူလက်မှတ်ရေးထိုးတာဂျိုးဝိုင်နဲ့ကပေါ့ပေါ့တေးတေးနဲ့သူလက်မှတ်ရေးထိုးတဲ့ကိစ္စလူစားမျိုးမဟုတ်ဘူးเนาะသူကဥပဒေတွေတိဆောက်ပြီးတော့မှအပီပြင်ဥပဒေတွေတိဆောက်ပြီးတော့မှမင်းအွန်လိုင်းကိုသူအချင်းချင်းထက်ထက်ကကသူသတိပေးတယ်ဒီຫນွေဥတော်လိုင်းစကြဲကူကမင်းအောင်လိုင်းကိုဂျိုးပိုင်နိုင်ငံနေရတနေရမှာသွားပြီးစကားပြောထားတယ်ပင်တကုံးမှာသွားပြီးစီတော့ပြောထားတယ်အဲ့ဒီပင်တကုံးဆိုတာစည်ရေးဌာနချုပ်နေရတခုမှသူသွားပြောထားတာပြောချင်တာကမင်းအောင်လိုင်းမင်းတီတူလူတို့ကိုအာဏာပြန်အပ်အပ်မအပ်လို့ရှင်စည်ရေးနဲ့အဆုံးဖြတ်ပေးမယ်ဆိုတာကိုပဲပြောတာ ਨੇ အတူတူပဲ
အဲ့ဒီအတိုင်းဂျိုးပိုင်နိုင်ငံကအခုစကားတီလာတယ်အဲ့ဒီအတိုင်းဂျိုးပိုင်နိုင်ငံကအခုဂရီတီလာပြီးတော့မှအကောင့်ထဲပေါ်လာတော့ကိုတွေ့ရတယ်နော်ကောင်အကောင့်ထဲပေါ်လာတော့ကိုတွေ့ရတယ်အခုဆိုလို့ရှိရင်ဒါကျွန်တော်တို့လက်မှတ်ရေးထိုးပြီးပြီဆိုတဲ့တဲ့င်းကစနေတာနော်စနေတာနော်ဒါပေမဲ့အဲ့ဒီ ठी ကိုပြည်သူလူထုကတိတ်ပြီးတော့မှဟိုဟာမဖြစ်သေးဘူးဒီတနေ့မှာကိုအာယုံမရအောင်အကြမ်းစစ်ကောင်စီဘက်က NUG နဲ့ PDR နဲ့တွေးကွဲတယ်ဆိုတော့အပိုင်းတွေကိုများများသူတို့ကလော်တယ်အကြမ်းစစ်ကောင်စီဘက်က group တွေကနေပြီးတော့မှ NUG နဲ့ PDF နေတွေးကွဲနေပါလေဘာဖြစ်ပါလဲညာဖြစ်တော့ပြဲဆိုတော့ပြည်သူလူထုကိုစူပါအောင်သူတို့တွေကတွေးကွဲတယ်တကယ်တော့အကြမ်းစစ်ကောင်စီဘက်ကစစ်ရှုံးနေခြေလင်းတန်ရင်းနေသူလွတ်သည်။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 လွတ်သည်ကအကုန်ကြဆုံးနေအကုန်လုံးတေးတယ်အဲ့ဒါကြောင့်အကြမ်းမစစ်ကောင်စီကစစ်ရှုံးတော့တိုက်လေရင်ထုတ်သွင်းရတယ်။ "तू ကဆင်လဲရှုံသေးတယ်။တိုက်လေရင်လည်းထုတ်သွင်းရတယ်။ပြီးလို့ရှိရင်ဟိုဘက်မှာဂျိုးပိုင်တန်ကလည်းလာတော့မယ်။ကမ္ဘာဖိအားအနေနဲ့ဝင်လာပြီဆိုတော့ဂျိုးပိုင်တန်ဘက်ကပြည်သူလူထုကအာရုံမရအောင်အကြမ်းမစစ်ကောင်စီလော်ဘီတွေကဗာများများလော်လဲဆိုလို့ရှိရင်ဒီဟိုဘော့ဒီအကြမ်းမစစ်ကောင်စီကဗာများများလော်လဲသိလား။သူတို့ဘက်ကလော်ဘီတွေကPDF တွေနဲ့ NUG နဲ့တွေးကြဲတဲ့ဆိုတဲ့ပုံစံမျိုးတွေသူတို့တွေကများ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 တနေ့အမားတင်ပြီးတော့မှာတဲ့ follower များများရှာနေရလားတဲ့ငါနေတင်မြန်မာ follower လည်းရှာစရာမလိုဘူး like များများလည်းရှာစရာမလိုနေတင်မြန်မာဒီနေ့ like လွှင်ဒီနေ့ live view တက်တယ်ဒါကတဘာဝเนาะအဲ့တော့မင်းတို့ငါဒီ follower ရှာသလားမရှာဘူးလားဆိုလို့ရှိရင်မင်းတို့ဘင်္ဂလားပင်လယ်အော်ထဲမှာဘဲကောင်တွေရောက်နေတယ်လေဘဲသူတွေနေရာချထားလဲဆိုတော့မင်းတို့ရိုက်ပြီးရှာလိုက်မင်းတို့စာတက်တယ်ဆိုရင်ပေါ့လေကွာမင်းတို့အကြမ်းမစစ်ကောင်စီဘက်ကစာတွေပေတွေပါတွေတက်တယ်ဆိုလို့ရှင်ဘင်္ဂလားပင်လယ်အော်ကြီးထဲမှာဘင်္ဂလားပင်လယ်အော်ကြီးထဲမှာဘဲကောင်တွေရောက်နေပြီလေဘဲသူတွေရောက်နေပြီလေဆိုတော့မင်းတို့စာတက်ပြီးတက်ကောင်တွေငါပြောတာစာမတက်ပြီးမတက်တဲ့ကောင်တွေကတော့ရိုက်မရှာနဲ့မင်းတို့ကတော့သူများလေဖန်တန်းစီအောက်မှာရောက်နေပါပဲငါအခုပြောတာမင်းတို့စာတက်တယ်ပေတက်တယ်ဆိုလို့ရှိရင်ဘင်္ဂလားပင်လယ်အော်နဲ့ပတ်သက်တဲ့သတင်းတွေနေမှာမင်းတို့ကိုယ်တိုင်မင်းတို့ရိုက်ရှာကြည့်လိုက်ငါပြောတဲ့သတင်းဒီအဲ့ဒီမှာအမေရိကန်စစ်သင်္ဘောတွေဒီရောက်တယ်မရောက်ဘူးဆိုတာမင်းတို့အဲ့မှာသိလိမ့်မယ်ကြားလားကြားလားနော်အဲ့တော့မင်းတို့ comment ဝင်မှန်းတဲ့ကောင်တွေစာတက်တယ်ပေတက်တယ်ဆိုလို့ရှိရင်ဘင်္ဂလားပင်လယ်အော်နဲ့ပတ်သက်တဲ့သတင်းကိုရိုက်ရှာလိုက်ဘင်္ဂလားပင်လယ်အော်ထဲနဲ့ပတ်သက်ပြီး breaking news တွေထဲမှာအဲ့ဒီဘင်္ဂလားပင်လယ်အော်ထဲမှာဘယ်ကောင်တွေရောက်နေပြီလဲဘယ်သူတွေရောက်နေပြီလဲဆိုတော့မင်းတို့စာတက်ပေတက်တဲ့ပုံကိုယ်တွေပေါ့အဲ့ဒါကိုနော်ဟုတ်ပြီလားပြီးသားတဲ့အပြောနဲ့မဟုတ်တဲ့တက်တည်ပြားတဲ့ပြီးလို့ရှိရင်စာလည်းမတက်ဘူးမင်းတို့စာလေးရိုက်ပြီးတော့ကိုယ့်အကူသွားရှာလို့ပြောတာငါက speed out ပဲလုပ်ပေးတာကိုယ့်အကူစာလေးရိုက်တက်ပြီးရှာဖို့ကမင်းတို့တာဝန်စာလေးရိုက်တက်ဖို့ဘင်္ဂလားပင်လယ်အော်တော်မှာမင်းတို့စာမရိုက်တက်ကြဘူးလားကွာမင်းတို့အကြံဖတ်စစ်ကောင်စီဘက်ကငတုံးနေငအားတွေမင်းတို့အခုဘင်္ဂလားပင်လယ်အော်တွေကအခြေအနေတောင်မှမင်းတို့စာရိုက်တက်ပြီးတော့မရှာတတ်တော့ဘူးလားနော်ဘယ်ရှာတတ်မလဲမင်းတို့ကောင်တွေစာမမတက်ပေမမတက်ဂျင်းမိတဲ့အတိုင်းဝိုင်းကမိုးဟင်းလိုမျိုးဂျင်းထဲလိုက်ယုံနေတဲ့ကောင်အတိုင်းဝိုင်းဘင်္ဂလားပင်လယ်အော်တော်မှမင်းတို့စာလုံးပေါင်းပြီးတော့မှမရှာတတ်တော့ဘူးလေကြားလားအဲ့တော့အခုဆိုလို့ရှိရင်ဘင်္ဂလားပင်လယ်အော်ဆိုတဲ့နေရာမှာစစ်သမောတွေရောက်နေပြီအမေရိကန်စစ်သမောတွေရောက်နေပြီနောက်တတနေရာရှိသေးတယ်အဲ့ဒီတနေရာကမလဲဆိုရှင် China System South China Seas အဲ့တော့ South China Seas မှာလဲစစ်သမောတွေအထိုင်ချထားပြီ3နေရာချထားတယ်နော်3နေရာချထားတယ်ဂျပူးစုတ်ဂျပူးပြက်ကအခုပြေးဖို့အတွက်စီစဉ်နေပြီအဲ့ကောင်မဲအောင်လိုက်ပြေးဖို့အတွက်စီစဉ်နေပြီမဲအောင်လိုင်းကောဒီကောင်ဒီအာနာပိုင်ဒီအားလုံးအဲ့ဒီကောင်ဒီပြေးမလို့ပဲရှင်းလားဒီဘွဲကအဲ့ဒီတော့ South China Sea မှာမှာလဲဒီစစ်သမောတွေအထိုင်ချပြီနှစ်နေရာရှိတယ်နော်ဘယ်နေရာဘယ်နေရာတွေလဲဆိုတာကိုကိုယ့်အနေကိုလိုက်ရှာနော်ဘင်္ဂလားပင်လယ်အော်မှာလဲအကြမ်းအဒီဟာဘောဘယ်လိုပြောမလဲစစ်သမောတွေအမေရိကန်စစ်သမောတွေအထိုင်ရောက်နေပြီအစင်းသိရှိနေပြီ ready ရှိနေပြီ South China Sea မှာလဲအထိုင်ချထားပြီးသွားပြီနောက်ပြီးတော့မှထိုင်ဝမ်မှာလဲကျွန်တော်တို့အမေရိကန်စစ်သင်္ဘောတွေအထိုင်ချထားပြီးသွား3နေရာရှိတယ်3နေရာလုံးကလုံးဝလှုပ်လို့မရအောင်ဒီကောင်တွေကိုအကုန်ချိန်ထားပြီးသားအကုန်လုံးချိန်ထားပြီးသားန
ော်300အဲ့တော့ဘင်္ဂလားပင်လယ်အော်ရဲ South China Sea ရဲ့နောက်ပြီးတော့မှဒီကျွန်တော်တို့ထိုင်ဝမ်ပေါ့နော်ထိုင်ဝမ်ကျောနေရာဒီမှာအမေရိကန်စစ်တမောတွေအကောလုံး300အထိုင်အကောလုံး ready အစင်တဲ့မယ်အဲ့တော့မင်းတို့အကြမ်းမဲ့စစ်ကောင်စီဘက်ကပုံကိုလေးစာလေးပေးလေးတတ်တယ်ဆိုလို့ရှိရင်တော့အဲ့ဒီနေရာတွေကိုရိုက်ရှာကြည့်လိုက်အဲ့ဒီနေရာဒီမှာမင်းတို့ကိုလှော်ဖို့အတွက်အစင်တဲ့မင်းတို့ကိုပြင်ဆင်ထားပြီးသားကြားလားအဲ့တော့300နော်အဲ့တော့အမေရိကန်စစ်တမောတွေရောက်နေပြီထိုင်ဝမ်နဲ့တောင်တရုတ်ပင်လယ်ပြင်မှာကတရုတ်ကစပြီးတော့မှဝင်တိုက်မှာအမေရိကန်ကပြန်တိုက်မှာမင်းတို့ပြောလိုက်မယ်မင်းတို့ညံမမီတဲ့အပိုင်းကြီးငါတို့ထည့်ပြောလိုက်မယ်ကွာငါတို့ပြည်သူလူထုကကဘာအဆင်ကိုဒီတိုက်ပွဲကြီးကိုငါတို့ကဆင်နွှဲဖို့အတွက်ကိုလှုပ်ထားတာကြားလားကဘာအဆင်ကိုငါတို့ပြည်သူလူထုကမင်းတို့စိန်ခေါ်လို့ရှိရင်ကဘာအဆင်တိကိုငါတို့ပြည်သူလူထုကတတ်လာတာကွာတတ်လာတာအဲ့ဒါကြောင့်ထိုင်ဝမ်နဲ့တောင်တရုတ်ပင်လယ်ပြင်မှာတရုတ်ကစပြီးဝင်တိုက်မှာအမေရိကန်ပြန်တိုက်ဖို့အတွက်ကိုအခုအစင်တင်ထားထားပြီးွားပြီတရုတ်ကအကဲဝင်တိုက်လို့ရှိရင်တရုတ်ကိုဝင်ပြီးတမဖို့တရုတ်ပါအသိပြန်တမမှာနော်ဒီဘွဲကတရုတ်ချင်းကောင်ကွန်မြူနစ်ကောင်အသိကိုဝိုင်းပြင်းဖို့အတွက်အခုတောင်တရုတ်ပင်လယ်မှာတောင်တရုတ်ပင်လယ်မှာလည်းအစင်တင်ပြင်ထားတယ်ထိုင်ဝမ်မှာလည်းအစင်တင်ပြင်ထားတယ်နော်အဲ့တော့တရုတ်ကလှုပ်ရဲလို့ရှိရင်လှုပ်စမ်းမြန်မာနိုင်ငံနဲ့ပတ်သက်ပြီးမဟာအလတ်ကိုမြှောက်ပေးတဲ့ဒီအဲ့ဒီကောင်ကျင်ဆိုးတို့အုပ်စုလှုပ်ရဲလှုပ်လှုပ်ရဲလို့ရှိရင်မင်းတို့ကိုလည်းပြင်းပါအစင်တဲ့နော်မြန်မာနဲ့ပတ်သက်ပြီးတော့မှဘင်္ဂလားပင်လယ်အော်မှာလည်းအကြမ်းစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှလည်းအကောလုံးပါလို့လေ ready ပြင်ဆင်ထားပြီးသားအိန္ဒိယသမုဒ္ဒရာမှာရှိနေတဲ့စစ်တမောတွေကတော့မြန်မာပြည်ဒီမိုကရေစီပြန်လည်ရရှိရေးအတွက်အလုပ်လုပ်ဖို့နော်အိန္ဒိယသမုတ်တရားအိန္ဒိယမှာရှိနေတဲ့အိန္ဒိယသမုတ်တရားမှာရှိနေတဲ့စစ်တမောတွေအမေရိကန်စစ်တမောတွေကကြတော့မြန်မာပြည်ဒီမိုကရေစီပြန်လည်ရရှိရေးအတွက်ကိုအလုပ်လုပ်ဖို့နော်ထိုင်ဝမ်နဲ့တောင်တရုတ်ပင်လယ်မှာရှိနေတဲ့ဟာတွေကကြတော့တရုတ်ကဝင်တိုက်လို့ရှိရင်အဲ့ဒီတရုတ်ကိုပြန်ပြီးစော့ဖို့ ready အခုလောက်ထားပြီးသားအစင်တက်လောက်ထားပြီးသားဒါကဘာအစင်ပဲကဘာအစင်နဲ့မင်းတို့ပြင်းမှုအတွက်ကိုအခုက ready ပြင်ဆင်နေပြီနော်ပြင်းစင်နေမဟုတ်အစင်တဲ့ကိုရှိတာဟိအစင်တဲ့ကိုရှိတာမင်းတို့တတ်သိရှင်းချနော်တတ်သိရှင်းချ28ရက်နေ့မှာ DNDAA ကိုသမ္မတဘိုင်ဒန်ကလက်မှတ်ရေးထိုးပြီးတော့မှဥပဒေအတည်ပြုလိုက်ပြီးလို့လောက်ကိုလုံးဝမဲ့အလုပ်ထဲမှာပါသွားပြီလက်မှတ်ရေးထိုးပြီးသွားပြီဆိုရင်ဒါလောက်ကိုလုံးဝမဲ့အကိစ္စလက်မှတ်လဲရေးလဲရေးထိုးလဲရေးထိုးပြီးတော့အောက်မြေပြင်မှာစစ်တမောတွေကအစင်တဲ့ရောက်ပြီးသွားပြီအောက်မြေပြင်မှာစစ်တမောတွေစမင်းတို့ငါ့ကိုမင်းတို့ဘက်ကကောင်ကြီးငါ့ကိုလာပြီးတော့ပြောနေတဲ့ကောင်နဲ့အားလုံးမင်းတို့စာမမတက်တာပေမမတက်တာရိုက်ရှာလိုက်လေဘင်္ဂလားပင်လယ်အော် South China ထိုင်ဝမ်ကျွန်းအဲ့ဒီနေရာနေမင်းတို့လိုက်ရှာလိုက်လေဟိုဘက်ကအုပ်စုတွေစာမတက်ပေမတက်အုပ်စုတွေလိုက်ရှာလိုက်ကြကြားလားကဘာအဆင့်နဲ့ပဲမင်းတို့စကားပြောမယ်ကဘာအဆင့်နဲ့ပဲဖြည့်ရှင်းမယ်ပြည်တွင်းထဲမှာမင်းတို့ဟောင်းဝါကိစ္စတွေတိတ်မလုံးနဲ့ကြားလားကဘာအစ်စ်နဲ့ပဲဖြည့်ရှင်းမယ်ကဘာအစ်စ်နဲ့ပဲမင်းတို့အကြမ်းမဲ့စစ်ကောင်စီတွေကိုပြင်းမယ်လော့မယ်ကြားလားဒီအချိန်မှာအကယ်၍မင်းတို့အကြမ်းမဲ့စစ်ကောင်စီကလူအရန်လူဘားဝါလို့ဝင်တိုက်ပြီဆိုလို့ရှင်အမေရိကန်အသားလေး PDF တွေကိုလက်နဲ့ချပေးလိုက်ရုံပဲ PDF တွေကိုလက်နဲ့အသားလေးပေးလိုက်ရုံပဲရှင်းလားအားလုံးကလည်းအစင်နဲ့လော်ဖို့အစင်နဲ့ပြင်းဖို့အစင်တဲ့မယ်ပြောချင်တာအားလုံးကအစင်တဲ့မယ်လို့ပြောချင်တာအားလုံးကအစင်တဲ့အားလုံးကအစင်တဲ့မင်းတို့အကြမ်းမဲ့စစ်ကောင်စီကိုကဘာအစင်နဲ့ဘင်းမရမယ်ဆိုတာကိုသိလို့ကဘာအစင်နဲ့ငါတို့ပြည်သူလူထုကပြန်ပြင်းတာကွာအာဆီယံအစင်မင်းတို့အကြမ်းမဲ့စစ်ကောင်စီရင်မခုန်သေးဘူးအာဆီယံကမင်းတို့ပေါင်းစားညှက်စားတွေကများလွန်းလို့အာဆီယံအစင်မှာငါတို့တိတ်ဆောက်ကြီးမဆိုင်သေးဘူးအခုငါတို့ကကဘာအစင်နဲ့ပဲမင်းတို့ဘင်းမယ်ကဘာအစင်ဒီမိုကရေစီအစင်နဲ့ပဲမင်းတို့ငါတို့ဘင်းမယ်ရိုက်ကြည့်ပြီးတွေ့ရတယ်တဲ့တင်မော်တွေတဲ့ရိုက်ကြည့်ပြီးတဲ့တင်မော်တွေတွေ့ရတယ်တဲ့အဲ့တော့မင်းတို့ကောင်နေအုပ်စုတွေအားလုံးကတေဖို့ပဲရှိတယ်မအားလားအုပ်စုတွေမင်းတို့တေဖို့ပဲရှိတယ်မင်းတို့ဒီအချိန်မှာပြေးမလွတ်တော့ဒီပွဲကြီးကအရန်ကောင်းတယ်အရန်ကိုအစင်တန်းရှိတယ်ပွဲတစ်ခုဖြစ်တယ်စာမတက်ပေမတက်တရားတော့မင်းတို့ဘလို့မှရိုက်ချတတ်မှာမဟုတ်ဘူးဘင်္ဂလားပင်လယ်အော်လဲနေလို့လည်းရိုက်ချတတ်မှာမဟုတ်ဘူးစောက်ချိုင်းနာစီလဲနေလို့ရိုက်ချတတ်မှာမဟုတ်ဘူးဂေါ်ကက်မက်နဲ့ဒီနေရာတွေကိုမင်းတို့ရှာတတ်ဖွေတတ်မှာလည်းမဟုတ်ဘူးကြားလားစာမတက်ပေမတက်အဖွဲလေးတွေနော်ဟုတ်ပြီလားစာလည်းမတက်ပေလည်းမတက်နော်
အဲ့တော့မင်းတို့အဲ့ဒီအပိုင်းတွေကိုနေတို့ဟိုပြောတတ်မှာတော့မဟုတ်ဘူးဟုတ်ပြီလားအဲ့တော့ငါတို့ကတော့ပြောမယ်အခုဘင်္ဂလားပင်လယ်အော်မှာ ready ပဲ ready ပဲအစင်းတက်မယ်သူကအမေရိကန်တွေရဲ့သဘောတဘာဝကသူတို့ကလက်မှတ်တစ်ခုထိုးပြီဆိုလို့ရှိရင်တော်ရင်တောင်သူတို့ထိုးမှာမဟုတ်ဘူးလက်သူကဒီလက်မှတ်တစ်ခုကိုသူထိုးလိုက်ပြီဆိုကြတဲ့ကိုကမြေပြင်အနေထားမှာအစင်းတင်ရှိလို့သူထိုးတာမြေပြင်အနေထားမှာသူဒီအစင်းတက်မရှိမထိုးဘူးအမေရိကန်ကသူကအရင်ဆုံးဥပဒေတည်ဆောက်တယ်နံပါတ်1ပြီးလို့ရှိရင်ဥပဒေတည်ဆောက်ပြီးလို့ရှိရင်အဲ့ဒီဥပဒေဒီတကဘာလုံးအတွက်ဖြစ်ရမယ်တကဘာလုံးအတွက်ကိုလည်းအားလုံးတက်တရားမျှတမယ်ဆိုတော့ဥပဒေတစ်ခုသူကတည်ဆောက်တယ်တိဆောက်ပြီးပြီဆိုလို့ရှိရင်အဲ့ဒီဥပဒေနဲ့ပတ်သက်ပြီးတော့မှငင်းဆန့်လို့ရှိရင်စစ်ရေးအနေနဲ့ကဘာအစင်းနဲ့သူတို့ရင်ဆိုင်မယ်ဒီကိစ္စပြီးတော့မှအဲ့ဒီရင်ဆိုင်မှုအတွက်ကိုလည်းပြင်ဆင်ခြင်းကိုအရင်ရှိပြီးတယ်အမေရိကန်တွေကလက်မှတ်အရင်မထိုးသေးဘူးနော်စစ်ရေးကိုအရင်လွှတ်ထားတာစစ်ရေးတွေသူတို့ကအရင်လွှတ်ထားပြီးတော့မှပြီးပြီဆိုတော့မှအားလုံးမြေပြင်မှာအထိုင်ကျပြီဆိုတော့မှမင်းတို့ကောင်တွေတလွဲလုံးလို့မရအောင်ဒီကောင်တွေက ready ဖြစ်ပြီဆိုတာနဲ့ကျိုးပိုင်နဲ့လက်မှတ်ထိုးပြီဆိုကြတဲ့ကနေပြီးတော့ပြကြတော့မယ်နော်နေပြီးတော့ပြကြတော့မယ်နေပြီးတော့မှအခုမရောက်နိုင်မနေရဘူးစိုးဝဲမနေရဘူးပြည်တဲ့ရကောင်တွေနေပြီးတော့မှမနေရတော့ဘူးအခုမင်းတို့ကောင်တွေအခုခွေးပြေးဝက်ပြေးပြေးရတော့မယ်ကြားလားကြားလားတတိရှိလို့ရှင်မအားလောက်မေးကြည့်ပါလားဖုန်းဆက်ပြီးမေးကြည့်ပါလားမင်းတို့ဘက်ကအဖနေပြီးတော့မှနေရလားလို့နေပြီးတော့အဖတို့ရုံချုပ်မှနေရလားလို့မေးကြည့်လေနေရလားလို့အဘမပြောနဲ့အဘရဲ့ဟိုဟာတွေတောင်မှနိုင်ငံခြားထွက်ပြေးနေကြပြီဟာယူအကောလုံးကဟုတ်ပြီလားအဲ့ဒီတော့မင်းတို့အကြမ်းမတ်စစ်ကောင်စီဘက်ကကောင်နေအထီးအနာဆုံးသောအချိန်ကိုရောက်လာပြီမင်းတို့တခါနဲ့အကောလုံးကပအစင်နဲ့တခါနဲ့ကျိုးကန်လိုက်ပြီကပအစင်နဲ့တူမင်းတို့လှုပ်လို့မရတော့ Universal Justice လည်းလာနေပြီကမအစင်လည်းလာနေပြီမင်းတို့တတ်တက်လုံးပြန်လှန့်လို့မရတဲ့အကွက်မျိုးအခုလာသွားတာမင်းတို့အကြမ်းမတ်စစ်ကောင်စီတတ်တက်လုံးခေါင်းထောင်လို့မရတော့ဘူးမင်းတို့အကြမ်းမတ်စစ်ကောင်စီတွေခေါင်းထောင်နိုင်အောင်ပန့်ပိုးထားတဲ့တရုတ်ကွန်မြူနင်းနဲ့ရုရှားကွန်မြူနင်းလည်းနေရာဆက်မရစေအောင်မင်းတို့အကြမ်းမတ်စစ်ကောင်စီခေါင်းထောင်လို့ရအောင်ပြည်သူလူထုကိုလက်ရဲဇက်ရဲဖြစ်အောင်တတ်အောင်မင်းတို့မြှောက်ပင့်ပေးထားတဲ့ဒီတရုတ်ကွန်မြူနင်းနဲ့ရုရှားကွန်မြူနင်းလည်းလုံးဝခေါင်းထောင်လို့မရအောင်ဒီကိစ္စအကောလုံးကိုအပီကမ်းကြီးကျိုးတုတ်ပြီးမင်းတို့အကုန်ပြင်းမလိုက်တာရှင်းလားရှင်းလားဟာနေတဲ့မြန်မာဒီကိစ္စနဲ့ပတ်သက်ပြီးမင်းရဲ့ညကလေးကိုကအကြမ်းဖျင်းလေးတွေငါတို့ကခင်းပေးနေတာအခုဆိုသတင်းမီဒီယာကြီးတွေမှာပါလာပြီ VOE မှာပါလာပြီသတင်းမီဒီယာကြီးတော်တော်များများမှာပါလာပြီငါတို့ကမင်းညကလေးကငါတို့ဒီဟာလေးကိုပပလေးထည့်ပေးနေတာအတီဖြင့်ပြောမယ်နော်အတီဖြင့်ပြောမယ်နော်အတီဖြင့်ပြောမယ်နော်မင်းညကလေးကကျွန်တော်တို့ကဒီဟာလေးကို frame လေးတွေကိုခင်းပေးနေတာအတီဖြင့်ပြောမယ်နော်မိဘပြည်သူများအတီဖြင့်ပြောမယ်နော်ဒီကိစ္စအတီဖြင့်ပြောမယ်နော်ဆိုပြီးတော့မှ frame ခင်းပေးတာအခုဆိုလို့ရှိရင်လုံးဝရှူဝါးကြီးတပြေးပြေးနဲ့ဂျိုးပိုင်တိုင်ရဲ့လက်မှတ်ထိုးမှုကအသက်အယံဝင်လုံးနဲ့ကျွန်တော်ပြောနေမြန်တယ်လို့နင်းနေတော့မှကျွန်တော်ပြောနေတော့မှရှိသေးတယ်ပင်လယ်ပြင်မှာရောက်နေပြီတဲ့ဟာဒုက္ခပဲဆိုအခုညကြီးတော့ပင်လယ်ပြင်တစ်ခုတည်းမဟုတ်ဘူးတဲ့သုံးခုတော့မှစစ်တမောရီကအထိုင်အကုန်လုံးချထားပြီဆိုဟာမြန်လာပြီလားအဲ့ဆိုလို့ရှင် South China Seas နဲ့ Taiwan ဘက်မှာကြတော့အဲ့ဒါကဒီတောင်တရုတ်ပင်လယ်မှာတရုတ်ကစပြီးတော့မှဝင်တိုက်လို့ရှင်အမေရိကန်ပြန်တိုက်မှာမင်းတို့တတိရှိရဲ့ကောင်တတိရှိတဲ့ကောင်မင်းတို့လှုပ်လေတရုတ်ကအခုဝင်စော်ရဲလားမြန်မာကိစ္စနဲ့ပတ်သက်ဝင်စော်ရဲလားဝင်စော်ရင်ခိုးဘက်ကနေပြီးတော့မှမင်းတို့ကြံဝင်ဖြဲမဲ့ကောင်တွေကအစင်တက်လောက်ထားပြီးသားကြံကြိတ်မှာနော်အဲတရုတ်တတိရှိလို့မြန်မာအကြောင်းတရုတ်ပြည်သူမြန်မာနိုင်သမရနိုင်ငံတော်ဆိုတာပျောက်သွားလိမ့်မယ်မြန်မာနိုင်ငံမှာရှင်းလားရှင်းလားအဲ့တော့ဒီပြဿနာဒီကိစ္စတွေရဲ့နောက်ွယ်မှာတရုတ်ကွန်မြူနီကအများကြီးကြိုးကန်ထားတယ်အဲ့ဒါပဲမအားလားမင်းတို့စောက်တုံးမကြလို့တရုတ်ကွန်မြူနီကအခုလိုမျိုးမင်းတို့ကိုကြိုးရိကန်ပြီးတော့မှမင်းတို့ကိုမင်းတို့ကိုအခုသူတို့လှုပ်ချင်တယ်လို့မင်းတို့လှုပ်နေတာလေမအားလားမင်းမရှက်ဘူးလားမင်းအောင်လိုက်မင်းကိုစားငါတို့တိတ်ရှက်တယ်စိုးဝဲမင်းတို့ကိုစားငါတို့တိတ်ရှက်တယ်ဘာကြောင့်လဲသိလားမင်းတို့အကျွေးကွန်မြူနီကိုမဆန့်နိုင်တော့ကွန်မြူနီကမင်းတို့ကိုအယုတ်ကျိုးဆွဲရကနေပြီလေတရုတ်ကွန်မြူနီစီမှာမင်းတို့အကျွေးတွေမဆန့်နိုင်ဘူးအကျွေးတွေမဆန့်နိုင်တော့တဲ့အခါကျတော့တရုတ်ကွန်မြူနီကအခုချုပ်
မင်းတို့ကိုကုတ်သွေးဆုပ်ပြီလေမင်းတို့ကိုကျိုးဆွဲတယ်လို့မင်းတို့ဆွဲပြီလေဟင်ဆွဲပြီလေဆွဲတဲ့အခါကျတော့မင်းတို့အဲ့ဒီအတိုင်းမင်းတို့လိုက်ကနေရတယ်လीအဲ့ဒီအတိုင်းမင်းတို့ကလိုက်ကနေတဲ့အခါကျတော့တရုတ်ကမြန်မာကမြန်မာပြည်သူလူထုအချင်းချင်းပြန်တတ်ပါဆိုရင်မင်းတို့တတ်တယ်ဘယ်ဘုရားတတ်တယ်လေလည်းမသိဘူးမြန်မာတိုင်းသားအချင်းချင်းကိုပြန်တတ်ပါဆိုလို့ရှိရင်မင်းတို့ပြန်တတ်ရတယ်အဲ့ဒါဘုရားတတ်တယ်လေအဲ့ဒါတရုတ်ကမြန်မာကနေပြီးမှအနောက်ကွယ်ကနေအကြမ်းမစစ်ကောင်စီကိုဂုတ်သွေးကင်ထားတဲ့ဟာအခုဂျိုးပိုင်နိုင်ငံကထဲပဲပြောလိုက်တယ်တရုတ်ကမြန်မာနဲ့ပတ်သက်တဲ့စင်စရာတွေအကုန်ချပြရုရှားကမြန်မာနဲ့ပတ်သက်တဲ့စင်စရာတွေအကုန်ချပြစင်ရှင်းကြမယ်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှတရုတ်ကွန်မြူနီနဲ့ပတ်သက်တဲ့စင်းစရာတွေအကုန်ချပြရုရှားကွန်မြူနီနဲ့ပတ်သက်တဲ့စင်းစရာတွေအကုန်ချပြကြိတ်ကြမယ်ရှင်းကြမယ်လာစမ်းဘာကြောင့်လဲတနိုင်ငံလုံးကမင်းတို့အကြမ်းမစစ်ကောင်စီကိုဖျင်းကျင်လုံးလို့လက်ကိုရားနေတာကြာနေပြီကွာမင်းတို့တိုက်လေရင်လောက်နဲ့ဘယ်သူမှရင်မခုန်ဘူးဟတ်စကီလောက်နဲ့ဘယ်သူမှရင်မခုန်ဘူးတတ်တိရှင်ရတရုတ်ပါခေါ်လိုက်မင်းတို့တရုတ်ကွန်မြူနီပါခေါ်လိုက်တရုတ်ကွန်မြူနီပါလာပြီဆိုရင်တရုတ်ကွန်မြူနီကိုလည်းဝိုင်းပြေးမှုအတွက်အစင်တင်ပဲရှင်းလားအစင်တင်ပဲအဲ့တော့တရုတ်ကွန်မြူနီကိုမင်းနော်အဲ့တော့စာမတက်ပေမတက်မင်းတို့ဟိုဘက်အကြမ်းမစစ်ကောင်စီကကောင်းနေဒီ live ထဲမှာမင်းတို့လာပြီးတော့မှဝင်ပါလို့မရဘူးနော်ဘာကြောင့်လဲဆိုမင်းတို့စာလည်းမတက်ဘူးဘင်္ဂလားပင်လဲအော်တော်မှာမင်းတို့ရိုက်မရှာတက်ဘူးဆောက်ချိုင်းနာစီကိုလည်းမင်းတို့ရိုင်းမရှာတတ်ဘူး။တောင်တရုတ်ပင်လယ်လည်းမင်းတို့ရိုင်းမရှာတတ်တဲ့အဖွဲတွေ၊ခိုဘက်ကအဖွဲတွေပေါ့။နော်မင်းတို့အကြမ်းမစစ်ကောင်စီအဖွဲတွေ။စာလုံးပေါင်းတော့မှန်အောင်ရိုင်းမရှာတတ်တဲ့ကောင်တွေကဒီထဲမှာ comment လာမှာပေးနဲ့။ဘာဖြစ်လို့လဲဆိုမတတ်ဘူး။ကော်ကဲအမဝင်ရှာပါ။ကော်ကဲအမဝင်ရှာ။ရှင်းလား။ဝင်ရှာကြည့်လိုက်။မင်းတို့ဒီတောင်တရုတ်ပင်လယ်နဲ့ထိုင်ဝမ်ဘက်ကအဲ့ဒါတရုတ်ကအကဲဝင်ပိုင်တရုတ်ကိုဝင်ပြင်းကြမှာဝင်စော့မယ်နော်အခုဘင်္ဂလားပင်လယ်အော်ရကကြတော့မြန်မာနိုင်ငံဒီမိုကရေစီတွက်ကိုအစင်းနဲ့စောင့်ပြီးသားဝင်ကြိတ်မယ်အစင်းနဲ့မယ်အစင်းနဲ့မယ်ကနောက်က777နဲ့နော်ရှင်းလားအဲ့တော့ဂျိုးပိုင်တန်ကမဲအွန်လိုင်းကိုပင်တကုံးမှာစကားပြောသွားတာမဲအွန်လိုင်းအလေးမမထားတာမဲအွန်လိုင်းအဲ့တော့အလေးမထားဘူးလေโจบายတန်ကိုလည်းအထင်စမောတယ်လေဟာဒီအဖိုးကြီးဒီโจบายတန်အလုံးလုံးတက်မှာမဟုတ်ပါဘူးဘာလို့ညာဦးကဆိုမင်းအွန်လိုင်းကโจบายတန်ကိုအထင်သေးခဲ့တယ်เนาะဒါပေမဲ့โจบายတန်ကပင်ကုန်းမှာမင်းအွန်လိုင်းကိုပြောထားတယ်အာနာပြန်ပေးအာနာပြန်ပေးလိုက်အာနာပြန်ပေးလိုက်မပေးဘူးခေါင်းမာတယ်ရတယ်လေဥပဒေတိဆောက်သွားတယ်โจบายတန်အตาလေးပြီးလို့ရှိရင်အမေရိကန်တန်ယုံကနေပြီးတော့မှထုတ်ပြန်ချက်ပပန်းလေးတွေသူထုတ်သွားတယ်ပြပြချင်းထုတ်သွားပြီဥပဒေရေးအောင်အကုန်လုံးတိဆောက်သွားတယ်အကြမ်းမစစ်ကောင်စီဆက်ပြီးတော့မှလူတက်မှုကျွလွန်တယ်ကဲမင်းတို့အခုဘာညင်းလို့ရသေးလဲမင်းတို့အကြမ်းမစစ်ကောင်စီဘာမှညင်းလို့မရတော့ဘူးအခုကတတ်သိလဲခိုင်လုံသွားပြီပြောပြီးသားဒီကိစ္စတွေကလာနေတဲ့ကျွန်မ Universal Justice International Law နဲ့လာတာနော် International Law နဲ့လာတာနော် Universal Justice ကမ္ဘာလုံးဆိုင်ရာတရားစီရင်ရေးနဲ့လာနေပြီနော်ကမ္ဘာလုံးဆိုင်ရာတရားစီရင်ရေးနဲ့လာနေပြီနော်ဆိုတော့မင်းတို့အကြမ်းမစစ်ကောင်စီဘက်ကဘာမှအဲ့လိုမျိုးအစင်တွေကမတွေးတတ်တာတခါလာလဲဘာမှသုံးစားမရတဲ့2008တခါလာလဲဘာမှသုံးစားမရတဲ့2008တခါလာလဲဘာမှသုံးစားမရတဲ့2008အခုမင်းတို့2008ဥပဒေကမင်းတို့ပြန်တတ်သွားပြီမင်းတို့ရဲ့2008ဥပဒေကမင်းတို့ကိုပြန်တတ်သွားပြီမင်းတို့ဖော်ခဲ့တဲ့2008ဥပဒေကမင်းတို့ကိုပြန်တတ်သွားပြီအခုပြည်သူလူထုကဂွင်းလုံးကျွတ်ကြီး2008ကနေကျွတ်လွတ်သွားပြီဒီကိစ္စကျွတ်လွတ်သွားပြီအဲ့တော့မင်းတို့တွေကအဲ့ဒီတည်းမှာမင်းတို့တေဖို့ပဲရှိတယ်မင်းတို့ဖော်ခဲ့တဲ့မင်းတို့2008နဲ့မင်းတို့အခုတေရအောင်မယ်မင်းတို့အဘာတွေဖော်ခဲ့တဲ့เนาะ2008ခြေခံဥပဒေနဲ့မင်းတို့အခုဒီကြဆုံးရအောင်မယ်မင်းတို့ဖော်ခဲ့တဲ့2008ဥပဒေနဲ့မင်းတို့အခုတင်ညာကုန်သွားရအောင်မယ်ပြည်သူလူထုကအဲ့ဒီကနေမှလွတ်ထွက်သွားပြီပြည်သူလူထုကအဲ့ဒီကနေလွတ်ကင်းသွားပြီပြည်သူကအခုအตาရွယ်ပြည်သူလူထုကအခုမင်းတို့တေမဲ့နေကိုလက်ပိုက်ပြီးကြီးတော့မယ်ပြည်သူလူထုကမင်းတို့တေမဲ့နေကိုအခုအလှတန်းနေလောက်ပြီးတော့မှကြည်တော့မယ်။ကျမ်းလား။ပြည်သူလူထုကမင်းတို့ကြာဆုံးမဲ့နေတွေကိုအလှအတန်းရရောကြီးစွာလုပ်ရင်းနဲ့ကြည်တော့မယ်။မင်းတို့ရဲ့2008ကမင်းတို့ရဲ့ဘဝတွေမင်းတို့ရဲ့မိသားစုတွေမင်းတို့ရဲ့ဆွေစီမျိုးဆက်တွေကိုအကုန်တတ်သွားပြီ။အဲ့ဒါမင်းတို့ပြည်သူလူထုပေါ်မှာမတရားလုပ်ချင်အောင်။ပြည်သူလူထုပေါ်မှာမတရားမင်းတို့ညှင်းဆဲချင်အောင်။ပြည်သူလူထုပေါ်မှာမင်းတို့မတရားဖိနှိပ်ချင်အောင်။
မင်းတို့ဖော်တဲ့ဥပဒေနဲ့မင်းတို့အခုကြာဆုံးရအောင်မယ်မင်းတို့ဖော်တဲ့ဥပဒေနဲ့မင်းတို့တွေတည်ဟောဖြစ်မယ်အဲ့တော့ဒီညတည်ရင်ကတော့ရှယ်ပလန်ကတော့ဒီအပိုင်းကအရန်ကောင်းတယ်ဒါဒီကဘာအရေးနဲ့ပြောတာနော်ကဘာအရေးနဲ့ပဲကျန်တဲ့အပိုင်းတွေကကျန်တဲ့တည်ရင်ဌာနတွေကအများကြီးပြောကြနိုင်မယ်မြေပြင်အနေထားနေတဲ့မြန်မာဒီတည်ရင်တစ်ခုပဲထောက်ချောက်ကြည့်ပေးနေတာကြည့်ပေးနေတာဆိုတော့ဒီသတင်းนี่အရန်ကောင်းနေတယ်အခုဆိုလို့ရှိရင် VOA ရလဲ VOA ရလဲအရေးပေါ်ဒီသတင်းนี่ကိုကောက်တင်လာတာကိုတွေ့ရတယ်เนาะ VOA ရတင်သွားပြီအခု RF ရလဲသုံးသက်ချက်တရားလဲအရန်ကောင်းသလားမမီးနဲ့ဒီအပိုင်းနေကြီးပဲအကောလုံးကဝင်လာပြီပြည်သူလူထုကမင်းတို့ထောင်ထားတဲ့ထောင်ချောင်း2008ထဲမှာမရှိတော့ဘူးမရှိတော့ဘူးခွင်းလုံးကြည့်ကြီးကိုလွတ်သွားတာကွင်းလုံးကြွကြီးကိုအောင်မြင်သွားတာပြည်သူလူထုကကြားလားမင်းတို့ရဲ့ထောင်ချောက်တွေထဲမှာရှိနေတဲ့2008ထဲမှာပြည်သူလူထုကမရှိတော့ဘူးဒါကြောင့်ရေငုံတင်မောဝေတာကိုတဲ့ဟုတ်ပါဗောအဲ့ဒါကြောင့်ရေငုံအဲ့ဒီရေငုံတင်မောကလည်းအဆုတ်ကြီးအဲ့ဒီရေငုံတင်မောဘယ်နာမှတိမ်တိမ်နေမှာဗောပြောလို့တော့မရအောင်တော့ဒီကောင်တွေဝေတဲ့ရေငုံတင်မောဘာအုံစားရလို့လဲဘာမှအုံစားမရနော်မပူနဲ့ရေငုံတင်မောလားရေငုံတင်မောအချင်းချင်းအောက်မှာတွေ့လိမ့်မယ်မလာရင်ငုတ်တင်မောအောက်ငုတ်ပြီးပြန်ပေါ်မလာတော့မှမဟုတ်ဘူးမှတ်ထားမင်းတို့လူရုပ်မာတွေမင်းတို့ရုပ်မာပတ်ဆက်တဲ့အကြံစီတွေအားလုံးအခုဘူးဖို့သူတို့ပေါ်တာပဲအဲ့ဒါအခုကဒီညနေပိုင်းမှာအဟော့ဆုံးနဲ့အပေါက်ဆုံးသောသတင်းတစ်ပုဒ်ဖြစ်တယ်နောက်ပြီးတော့မှဟုတ်ပါတယ်အခုဆိုလို့ရှိရင်သုံးသက်ချက်တွေကဘလို့လာပြီလဲသိလားသုံးသက်ချက်တွေကဘင်လာဒင်လိုအကြမ်းစစ်ကောင်စီတည်မလားတဲ့စာတန်ဟူစိန်လို့တေးမလားကြိုက်တဲ့လမ်းကိုမင်းတို့ရွေးပြီးတော့တဲ့ဘယ်လိုလဲဘင်လာဒင်လို့တေးမလားစာတန်ဟူစိန်လို့တေးမလားကြိုက်တဲ့လမ်းစဉ်ကိုရွေးပြီးတော့တဲ့ရှင်းလားဘင်လာဒင်လို့တေးမလားစာတန်ဟူစိန်လို့တေးမလားကြိုက်တဲ့လမ်းကိုရွေးချေတော့တဲ့အဲ့ဒီတော့ NDAA အကြောင်းဖတ်ချင်တဲ့သူတွေလင်းလာတောင်းလို့ရပါတယ် NDAA အကြောင်းနဲ့ပတ်သက်ပြီးတော့မှာ YF2020 NDAA resource เนาะ House Army Service Committee Democrat เนี่ยပတ်သက်ပြီးဖတ်ချင်တဲ့သူတွေကကျွန်တော်တို့ကိုယ်တိုင်လင့်ပေးမယ်ကိုကနဲ့ကိုဘာသာပြန်ဖတ်လို့ရတယ်ကိုကနဲ့ကိုလုံးလို့ရတယ်เนาะအခုလောလောဆယ်ကတော့ဟိုညနေရတည်တာတော့တနေရပဲတည်တာအခုကလုံးဝ3နေရမှာကို तू stand man ကို तू ဝုန်းဆိုဝင်ချထားတာနေရာယူထားတာဟာကင်ပိုင်းလိုက်လားလို့အဲ့တော့ဘင်္ဂလားပင်လဲအော်မာလဲအဝိုင်းဘယ်နေရာနေဘယ်နေရာနေဆိုတာနေတဲ့မြန်မာမှာမြေပုံလာတောင်းလို့ရတယ်နော်အမ်မြေပုံပေးမယ်အခုဆိုလို့ရှိရင် NDA ဥတွေအကြောင်းဆိုပြီးတော့မှ VOA ကအရေးပေါ်ဆွေးနွေးချက်တွေအင်တာဗျူးတွေအကုန်လုံးကုန်ပြီအကုန်လုံးကုန်ပြီအခုအရေးပေါ်သတင်းမီဒီယာတွေအကုန်လုံးကအင်တာဗျူးအကုန်လုံးကုန်ပြီကြားလားနေတဲ့မြန်မာဒီကိစ္စအသေးအော်ထားတာမနေ့ညကလေးအော်ထားတာကျွန်တော်ပြောတယ်မအားလာကိုအာယုံဆိုင်မအားလာကိုအာယုံဆိုင်ကျွန်တော်အဲ့ဒါပဲပြောတာမင်းအွန်လိုင်းကိုအာယုံဆိုင်မင်းအွန်လိုင်းကိုအာယုံဆိုင်ကျန်တဲ့ကိစ္စတွေအာယုံမဆိုင်နဲ့ကျန်တဲ့ကိစ္စတွေအာယုံမဆိုင်နဲ့လို့ကျွန်တော်ပြောထားတယ်မင်းအွန်လိုင်းကိုအာယုံဆိုင်ပြီးလို့ရှိရင်မနေ့ညနေကျွန်တော်အရေးမပေးထားတယ်ပြည်သူလူထုအတွက်အောင်ပွဲအကြီးကြီးရှိတယ်နော်ပြည်သူလူထုအတွက်အောင်ပွဲအကြီးကြီးရှိတယ်နော်မနေ့ညကလေးကျွန်တော်ပြောတယ်ပြီးရင်ဒီနေ့တနေ့လုံးအဲ့ဒီ flow တွေကိုဖြည်းဖြည်းချင်းဆွဲတင်သွားတယ်အချိန်တိုင်းဆွဲတင်သွားတယ်ဒီလမ်းကြောင်းတစ်ခုပဲအကူသွားနေတဲ့လမ်းကြောင်းကိုသိနေလေအားကြောင့်ဟာဘိုင်နန်ဒီစကားကြီးလာပြီဆိုတော့ဘိုင်နန်နဲ့ပတ်သက်တဲ့မှတ်တမ်းတွေကကျွန်တော်တို့က safe ဖြစ်နေပြီသားလူငယ်တွေက safe ဖြစ်နေပြီသားဆိုတော့ဘိုင်နန်ပြောတဲ့စကားလုံးတွေအကုန်လုံးပြန်ပြီးတော့ချိန်ဆက်ကြည့်လိုက်တာဘိုင်နန်စကားက greed တည်တယ်ဆိုတဲ့ဟာကိုကျွန်တော်ပြန်ချပြလိုက်ပြီးတော့တောက်ချောက်ဒီလမ်းကြောင်းတွေတော့မကြဘူးစစ်တမောတွေကအကုန်လုံးမြေပြင်မှာအကုန် ready ပဲအရင်တော့ဟာစစ်တမောတခံလာဖို့အတွက်ကိုအရန်ကြတာနော်အရင်တော့စစ်တမောတွေရောက်ဖို့အတွက်ဆိုတာကြားတယ်ဟိုအားလိုလိုဒီအားလိုလိုဟိုအားလိုလိုဒီအားလိုလိုနဲ့အခုကမဟုတ်ဘူးတခါတည်းကိုရောက်နေတာဟာရှင်နေမှာဟောက်ကော့ကြီးကိုပြောနေတဲ့စပီးအောက်တော့နောက်ကျနေသေးတယ်စစ်တမောကအရင်ရောက်နေတယ်ဘင်္ဂလားပြည်မှာအရင်ရောက်နေတယ် South China Seas မှာအရင်ရောက်နေတယ်ထိုင်ဝမ်ကျွန်းသားမှာအရင်ရောက်နေတယ်ဟာအကြမ်းမိုက်တယ်ဟိအဲ့လိုမျိုးနော်လင့်ချပေးလိုက်မယ်လीနော်လင့်ချပေးလိုက်လို့ရှင်ကိုကနဲ့ကိုဝင်ဖတ်ကြဘာသာပြန်ဖတ်တတ်တဲ့သူကဘာသာပြန်ဖတ်မဖတ်တတ်တဲ့သူတွေကတော့ဟိုကလုတ်ပေါ့နော်အဲ့တော့ဒါသည်ဒီနေ့ညအတွက်အထူးခြားဆုံးသောသတင်းပါပဲဟုတ်ပြီလားလင်းလင်းပို့ပေးမယ်မြေပုံလည်းပို့ပေးမယ်နော်မြေပုံကကျွန်တော်အခုမိုင်းဒေးမှာတင်ပေးလိုက်မယ်မိုင်းဒေးမှာတင်ပေးလိုက်မယ်အဲ့ဒီ300ရောက်နေတဲ့ဟာမြေပုံကိုမိုင်းဒေးမှာတင်ပေးလိုက်ပြီ
အဲမိုင်းဒီမှာတက်လာနေမယ်မိုင်းဒီမှာဝင်ကြည့်မိုင်းဒီမှာဝင်ကြည့်မိုင်းဒီမှာဝင်ကြည့်မိုင်းဒီကိုသွားနေတင့်မြန်မာမိုင်းဒီကိုသွားမိုင်းဒီကိုသွားအဲ့ဒီမှာကျွန်တော်အနီကွက်ကလေးတွေ၃ကွက်ရှိတယ်အဲ့ဒီအနီကွက်၃ကွက်မှာအကောလုံးကရောက်နေပြီဟုတ်ပြီလားအဲ့ဒါဆိုသဘောပေါက်တယောက်ကဝင်ပြင်းဟိုဘက်ကဝင်ပြင်းလိုက်မယ်လှုပ်လို့မရဘူးမရောက်နိုင်လှုပ်လို့မရောက်မရောက်နိုင်ပြေးပေါက်တစ်ခုပဲရှိမယ်တယောက်နဲ့ပတ်သက်တဲ့တယောက်နယ်တဲ့ကိုဒီကောင်ပြေးကိုပြေးလိုက်မယ်မပြေးစရာအကြောင်းမရှိဘူးအဲ့ဒီတစ်ပေါက်ပဲရှိတယ်ဒီကောင်ပြေးစရာအဲ့ဒီအပေါက်ပဲရှိတယ်ကျန်တဲ့အပေါက်တွေအကုန်ပိတ်ထားပြီးသားမရောက်နိုင်ပြေးပေါက်တစ်ပေါက်ပဲရှိတယ်တယောက်နိုင်ငံမှာရှိတယ်နော်ကွန်မြူနစ်နိုင်ငံကိုဒီကောင်ပြေးမယ်ပြေးမှဖြစ်တဲ့အတွက်ကြောင့်အဲ့ဒီကွန်မြူနစ်နိုင်ငံလမ်းကြောင်းတွေအားလုံးကျွန်တော်တို့လိုက်စရာရှိရလိုက်ရမယ်ဒီတော့မှာပြေးပေါက်ကအဲ့ဒီကွန်မြူနစ်နိုင်ငံတခုပဲရှိတယ်။ဘာကြောင့်လဲသလား။ကွန်မြူနစ်ရဲ့အကျိုးစီးပွားအတွက်မြန်မာနိုင်ငံမှာအလုလာလုပ်တဲ့မရောက်လိုင်းမျိုးမစစ်အခုမှနော်မရောက်လိုင်းမျိုးမစစ်အခုတော့အဲ့ဒီတပောက်ပဲရှိတယ်။အဲ့ဒီတပောက်ကိုကျွန်တော်တို့ဝိုင်းဝန်းပြီးတော့မှပိတ်ပါ။အဲ့ဒီတပောက်ကိုကျွန်တော်တို့ဝိုင်းဝန်းပြီးတော့မှဟိုဟာလောက်ပါ။နော်အဲ့ဒါအရန်အရေးကြီးပါတယ်။အရန်အရေးကြီးပါတယ်။နောက်ပြောမှာကျွန်တော်တို့နည်းနည်းသတင်းတွေတစ်ချက်ကျွန်တော် check up လိုက်ပြီးမယ်သတင်းတွေမှာဘာထူးလဲအိုးမြေပြင်မှာလဲရှယ်ပလန်ကျွေးတာနော်ခံကောင်းမြို့မြောက်ပိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်နဲ့ YDF ခံကောင်းကြမှာတိုက်ပွဲဖြစ်တာစစ်သားတွေအများကြီးပဲတေဆုံနေတေဆုံတာများပြားဘယ်လောက်ထိတေဆုံလဲသိလားတခါလဲခြေထောက်တွေပြက်အသားတွေအလီလီကြီးတွေပြပလိုက်တာအာအကြမ်းမစစ်ကောင်စီတွေအာလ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 ူမှုကွန်ရက်ပေါ်မှာပြလို့မရတဲ့ပုံနေထိအောင်အကြမ်းမစစ်ကောင်စီတွေဒီအများကြီးတေးတာနော်ကျန်တဲ့အဖွဲ့ရတော့ပုံမှန်ပဲမိုးကုန်းနဲ့တိန်ဒီမှာစစ်ကြောင်းထိုးလာတဲ့အကြမ်းမစစ်ကောင်စီတပ်ဖွဲ့ဝင်တွေကို MNDAA ကပိတ်ဆို့ပြီးတော့မှမိုးကုန်းနဲ့တိန်ဒီခိုင်မှာတိုက်ပွဲကရေးရေးလေးလေးပြင်းနေကြတယ်နော်ရေးရေးလေးလေးကြိတ်နေတယ်အဲ့ဒီမှာလည်းတိုက်ပွဲတွေချနေတယ်တိုင်းရင်းသားများလေ့ကျင့်ပေးထားတဲ့ခုနလတပ်တန်းမှာ PDF များရဲ့တိုက်ခိုက်မှုစွမ်းရင်စစ်ကောင်စီတပ်နေစဉ်တေဆုံမှုစင်းကိုကြည့်လို့သိနိုင်ပါတယ်ဒါကလည်းအညွှန်းကြီးဝန်ကြီးကပြောထားပါတယ်အဲ့တော့ဘလောက်တိကျွန်တော်တို့ PDF တွေကဘလောက်တိကျွန်တော်တို့တိုက်ခိုက်ရေးဆိုရင်မြင့်တက်လာတယ်လေဘလောက်တိကျွန်တော်တို့အင်အားတွေတောင်းလာတယ်လေဆိုတာကိုကျွန်တော်တို့ဒါလက်တွေ့ပဲအဲ့တော့ PDF တွေကိုကျွန်တော်ပြောထားတယ်မိဘပြည်သူများခဏလေးမဟုတ်ဘူးကျွန်တော်တို့တတ်တတ်လုံးနှစ်ပေါင်း80လောက်ဒီ PDF တွေကိုကျွန်တော်တို့တွေအားလုံးကကြွမွေးရမယ်ပြည်သူရမယ်စောင့်ရှောက်ရမယ်သူတို့နဲ့ပတ်သက်တဲ့ဟာတိုင်းပြည်မှာတိုက်ပွဲမရှိရင်အဆင့်မြင့်တဲ့နိုင်ငံတကာကျွန်တော်တို့တိုက်ခိုက်ရေးတင်တန်းတွေကိုပို့ပေးရမယ်တာဝန်တွေကျွန်တော်ပြည်သူလူထုမှရှိလာပြီနိုင်ငံတကာစီးရေးပညာတွေကိုပို့ပေးရမယ့်တာဝန်တွေလည်းကျွန်တော်တို့ပြည်သူလူထုမှရှိလာပြီ PDF တွေကိုຫນွေဥတော်လိုင်းရင်တော့ပဲကျွန်တော်တို့ကပြောနေရမှာမဟုတ်တော့နှစ်ပေါင်း80နှစ်ပေါင်း100ဒီ PDF တွေကိုအများကြီးကျွန်တော်တို့ထောက်ပံ့ဖို့အတွက်လိုအပ်တယ်နှစ်ပေါင်း80နှစ်ပေါင်း100ဒီ PDF တွေကိုကျွန်တော်တို့အများကြီးဝင်ရံဖို့အတွက်လိုအပ်တယ်ပြည်သူလူထုရဲ့အယိုးတဲ့အသွေးတဲ့အသားတွေကနေပြီးတော့မှထွက်လာတဲ့ပြည်သူကာကွယ်တပ်မတော်အစ်စ်ဖြစ်လို့ဘာကွန်မြူနစ်တွေမှမရောဘူးဘာရုရှားတွေမှမရောဘူးဒါပြည်သူလူထုရဲ့သွေးတွေကနေထွက်လာတဲ့ PDF acid တွေပြည်သူလူထုရဲ့အသွေးအသားတွေကနေထွက်လာတဲ့ PDF acid တွေဘာတရုတ်ကွန်မြူနစ်သွေးမှမရောဘူးဘာရုရှားသွေးမှမရောဘူးနော်အဲဒါကြောင့် PDF နေနဲ့ပတ်သက်လာလို့ရှိရင်ကျွန်တော်တို့အများကြီးရည်ရှိမှကျွန်တော်တို့က supporting ပေးဖို့ရှိပါတယ်လုပ်ပြမယ်သူတို့အတွက်အများကြီးကျွန်တော်တို့ကူညီဝိုင်းဝန်းဖိမစရာတွေအများကြီးလိုပါတယ်နော်အဲ့ဒီအချက်ကိုကျွန်တော်တို့ကဒါထောက်ပြချင်ပါတယ်အဲ့တော့လက်တွေ့မြေပြင်မှာဒီကောင်နေအကြမ်းမဆစ်ကောင်စီအကောင်နေခြေလင်တက်ရှုံသွားပြီတိုက်ခိုက်ရေးလမ်းကြောင်းသူတို့တုံးတယ်အဲ့ဒီတိုက်ခိုက်ရေးလမ်းကြောင်းဒီလေရှုံအောင်မယ်မရောက်လိုက်ရေချောင်းလာရေချောင်းဆိုလို့ရှိရင်လည်းမရောဝိုင်းစော်ဖို့အတွက်အစင်တက်မယ်ကုန်းချောင်းမှာမင်းတို့ရှုံသွားပြီလေချောင်းလာအဲ့ဒီလေချောင်းနဲ့ပတ်သက်ပြီးတော့မှလည်းမင်းတို့အကြမ်းမဆစ်ကောင်စီကိုဝိုင်းပြင်းဖို့အတွက်အစင်တက်မယ်ရှင်းလားကြိုက်တဲ့ဘက်ကတက်လာကြိုက်တဲ့ဘက်ကတက်လာရန်ကုန်နဲ့မန္တလေးအပါအဝင်နိုင်ငံတော်ဝန်မှစစ်ကောင်စီတပ်တွေကမိုင်းရီးရီးလဲလဲဆွဲခံရတယ်။စစ်ကောင်စီဘက်က14ဦးထက်မနည်းတေဆုံးတယ်။စစ်ကောင်စီတပ်ဖွဲ့ဝင်50နီးပါး KNU KNL တပ်မ9ထဲမှာလက်နက်ချပြီးတော့မှအလင်းဝင်လာတယ်။နော်။တချို့ကောင်တွေကတော့မိုင်းရီးရဲဆန်ပြီးတော့ရွာတွေကိုသူတို့မီးရှို့တာတွေတော့ထတ်လုပ်တာတွေတော့ရှိတယ်။ဒါပေမဲ့ဒီကောင်တွေများများထိမယ်။ခိုင်းမှရောက်နေတဲ့ရွှေပြောင်းမြန်မာလူမြန်မာပြည်သူပြည်သားအားလုံးကလည်းအခုဒုက္ခတွေတွေအားလုံးကိုညီညွတ်စွာနဲ့ကျွေးမွေးပြည့်စုံဆောင်လျှောက်ထားတယ်။ထိုင်းမှာရှိနေတဲ့ညီအကိုမောင်နှမတွေအားလုံးကလည်းအယံကိုညီတယ်။နော်အခုဒုက္ခဆင်းရဲရောက်နေတဲ့ရွှေပြောင်းအဲဒုက္ခဆင်းရဲရောက်နေတဲ့စစ်ပေးချောင်းတွေအားလုံးကိုထိုင်းမှာရှိနေတဲ့ညီအကိုမောင်နှမတွေအားလုံးကအကုန်တာဝန်ယူထားတယ်။ယူရတဲ့မော်တွေအများကြီးတွေ့ပါတယ်ကိုနစ်တဲ့
เนาะอะกั่วเนี่ยกูช่าบาจนเปียวจินน่ะนี่ติเมียมาเปียวดาม้าดล่ะม้าดล่ะสู่ดากั่วเนี่ยกูช่าจีบิงลาบิงแล้วมาซานยีซาวยไชน่ามาช่าจีเนาะไต้หวันไต้หวันจุนี่บะมาตั้วช่าจีกอเกมัสติมาช่าจีခင်ဗျားတို့တကယ်ရှာကြည့်ပါနေတိမြန်မာပြောတဲ့ဟာဒီဟုတ်တလားမဟုတ်ဘူးလားဆိုတာရှာကြည့်အကုန် ready ရောက်နေပြီအကုန်အစင်တင်ရောက်နေပြီကဘာအစင်နဲ့ကို fight နေတာဒီပွဲကြီးကဘာအစင်နဲ့ပြင်းနေတာပြည်သူကဒီအကြမ်းမဆက်ကောင်စီနဲ့ပတ်သက်ပြီးတော့မှစိန်ခေါ်ရင်တိမ်မော်တိလိုက်ခဲ့ကဘာအစင်နဲ့ပြင်းမယ်အဲ့လိုမျိုး2008ခြေဦးထဲမှာပြည်သူလူလူရဲ့ဘဝအနစ်မောမခံဘူးပြည်သူက2008ခြေဦးဆိုတာတတ်တက်လုံးသုံးစားမရခဲ့တော့အဲ့ဒီ2008ခြေဦးနဲ့ပတ်သက်ပြီးတော့မှဒီ2008ခြေဦးကိုရိုက်ချိုးပြီးတော့မှပြည်သူကဖောက်ပြည်သူကဖောက်ထွက်သွားပြီအကြမ်းမဲ့စစ်ကောင်စီတွေကအခုခြေမြုပ်ဖို့ပဲရှိတယ်သူတို့ဥပဒေနဲ့သူတို့အခုတေးမယ်သူတို့ထောက်ထားတဲ့2008ဥပဒေနဲ့သူတို့တွေဒီကြဆုံးမယ်ဒါပဲသူတို့ဖော်ရဲစီနဲ့သူတို့ကြတာလေအခုကနောက်ပြီးတော့မှမိုင်းတဲရဲ့မြန်မာဘီယာရဲ့ဒီတရားဝင်အကြမ်းမဲ့စစ်ကောင်စီတပ်ကထုတ်ထားတဲ့ထုတ်ကုန်တွေကိုကရင်ပြည်နယ်မှာလုံးဝမရောတော့ဘူး KNDF ကလည်းအသိပညာပေးတွေလုပ်တယ်လို့ပညာပေးကာလကျော်လွန်ရင်လုံးဝအေးယူမယ်တလာပိုင်းကနေစပြီးတော့မှဘဲပြည်နယ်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 ဆိုတာတွေကဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ထုတ်ကုန်တွေကိုလုံးဝမသုံးတော့ဘူးအဲ့တော့အကြမ်းမဲ့စစ်ကောင်စီတွေဒီအခုဒီတို့ဒီမာယူရဲဆက်ပြီးတော့ခြေပါတွေကိုတို့မီးရှို့တာတွေဖျက်ဆီးတာတွေတို့လုပ်တယ်နော်အဲ့ဒီကောင်တွေအကုန်လုံးမကြခင်မှာမတာပေါ်မယ်ကံကောမျိုးနဲ့အတွင်းမှာစစ်ကောင်စီတပ်ဖွဲ့တွေမိုင်းဆွဲထက်ခံရတယ်။မိုင်းဆရာစွန့်ရဲအပောင်ဝင်၃ဦးတေဆုံးတယ်။ကော့ကရိတ်မှာလည်းအလောင်းလာကောက်တဲ့စစ်ကောင်စီတပ်ဖွဲ့တွေထပ်မံပြီးတော့မှမိုင်းဆွဲခံရပြီးတော့တဦးတေဆုံးပြန်တယ်။ဒီကောင်တွေရေးလဲတေးတယ်နော်။ကုန်းချောင်းနဲ့လာသမျှအကြမ်းမဲ့စစ်ကောင်စီအဖွဲ့တွေအကုန်လုံးကြဆုံးတယ်။ကုန်းချောင်း၊ချီလင်းလမ်းချောင်းနဲ့လာတဲ့အဖွဲ့တွေအားလုံးအကြမ်းမဲ့စစ်ကောင်စီအဖွဲ့တွေအားလုံးအကုန်လုံးတေးတယ်ဗျာ။တော်တော်များများကြဆုံးတယ်။ဒီကောင်တွေအခုချီချင်းလမ်းချောင်းကိုတက်ကူမတက်ရဘူး။လောက်ကူမလုပ်ရဘူး။ရေးလဲပိတ်ပြီးတော့ရေးလဲပြင်းတာ။ဖဲရမလဲမြေပြင်မှာရေးလဲစော်ပလိုက်တာလာတာလေတတ္တိရှင်ရောက်နေတဲ့အများကြီးရဲ့အခုအဲ့ဒီဘက်သတင်းတွေကိုမရောက်အောင်ဒီကောင်တွေက PDF နဲ့ NUG နဲ့ဘာဖြစ်တယ်ညာဖြစ်တယ်ဆိုသူ့ခွဲနေတာလူမှုကွန်ရက်ပေါ်မှာဒီကောင်တွေကအဲ့ဒါတွေလုံနေတာပြင်းအောင်ပြင်းသေးတယ် NUG ကမင်းတို့အာယုံပြောင်းတာတဲ့ NUG တစ်ခွက်ပဲပြလိုက်တယ်ကော်ဖီတောက်တယ်ဆိုတော့ခွက်တစ်ခွက်ပို့ပဲပြလိုက်တယ်အန်ယူဂျီဘက်ကိုအကုန်လုံးအာယုံပြန်ရောက်သွားတယ်အန်ယူဂျီကိုပဲအားလုံးကစိုးရင်လည်းပြောတယ်ကောင်းရင်လည်းပြောတယ်အန်ယူဂျီကဒဏ်ခံနိုင်တယ်အစိုးလည်းခံတယ်အကောင်လည်းဒဏ်ခံနိုင်တယ်မင်းတို့အကြမ်းမဲ့စစ်ကောင်စီရဲ့စိုက်ဝါသတင်းတွေဘာမှဘူးမှအာယုံမရှိဘူးရွှေဘုံမှာလည်းအကြမ်းမဲ့စစ်ကောင်စီတပ်တွေကိုဆန္ဒပြတာတွေဆက်ပြီးအောင်မြင်တယ်ကလေးမျိုးမှာလည်း324ရဲ့မြောက်တပိတ်စစ်ကြောင်းတွေဆက်အောင်မြင်တယ်နော်အဲ့ဒါပဲဒီနေ့သတင်းတွေကတော့ဒါတွေပဲဘိုင်ဒန်ရဲ့လက်မှတ်ထိုးချက်လေးကအရန်ကောင်းတယ်။ဒီနေ့လည်းလူမှုကွန်ရက်ပေါ်မှာအမေစုနဲ့တမရဘိုင်ဒန်နဲ့ပတ်သက်ပြီးတော့မှတက်လာတဲ့ဟာတွေကိုကြည့်လို့ရှင်လဲအများကြီးသတင်းမီဒီယာတွေကတင်လာကြတာကိုတွေ့ရတယ်။မင်းတို့ထက်နိုင်ငံရေးမကောကဘာအရေးကောကျွမ်းကျင်လို့အမေစုကလူလူကောင်းဆောင်ဖြစ်နေတဲ့အပြင်ကဘာမှာဩဇာအာဏာလွှမ်းမိုးတဲ့အမျိုးသမီးတယောက်ဖြစ်နေတာကွ။မင်းတို့ကမသိတာညီမပြီမှမင်းတို့အကြမ်းမဲ့စစ်ကောင်စီအုပ်စုတစုတည်းအမေဒေါ်အောင်ဆန်းစုကြည်ကိုတမိုးမထားတတ်တာ။ကဘာတော်ဝမ်းမှာရှိနေတဲ့ပညာတတ်တွေနိုင်ငံရေးပညာတတ်တွေနိုင်ငံတကာတန်တမန်တွေအားလုံးကအမေစုကိုတန်မှုထားတယ်အလေးနက်ထားတယ်ကြားလားအချိန်တန်တော့မင်းတို့တွေဒီဒေါက်တာဆဆာပြောတဲ့ drone တွေလွှင့်ရင်ပြီးပြီတဲ့အားလားဒေါက်တာဆဆာပြောတဲ့ drone တွေလွှင့်ဒါတော့မသိဘူးပဲဒီနေ့တရင်တောင်ဒီနေ့ဟုတ်ပါတယ်နော်ဒီနေ့ဒါအကြွဆုံးနဲ့အကောင်းဆုံးတော့ဟိုဟာဒီပဲတင်အဲ့တော့ဒီနေ့ညအတွက်အထူးအကောင်းဆုံး surprise သတင်းတစ်ပုဒ်ဖြစ်ပါတယ်အရန်လဲကောင်းတယ်အရန်လဲကျွန်တော်တို့တကယ်မြေပြင်အနေထားအတိအကျအနေနဲ့ဝင်လာတဲ့သတင်းတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အင်မတန်ကိုအဲဘယ်လိုပြောမလဲ so exciting ပေါ့နော်ဟောတကယ်ကိုစိတ်ဝင်စားစရာကောင်းတယ်နော်အဲ့ဒါလေးပြီးတော့ကျွန်တော်ကလည်းပြောတယ်လေရိုက်ကြည့်လိုက်ရှာကြည့်လိုက်ကျွန်တော်ပြောတယ်ဒီနေ့ကနေရှာကြည့်လိုက်ဒီတောင်တုပ်ပင်လယ်ဘက်တွေကိုရှာကြည့်လိုက်ထိုင်ဝမ်ကျွန်းဘက်တွေရှာကြည့်လိုက်ကျွန်တော်ကိုယ်တိုင်ပြောနေဂေါ်ကယ်မတ်တွေကြီးတက်တဲ့ပုံကိုယ်တွေရှိတယ်အများကြီးပါတယ်ပညာတတ်တွေအများကြီးပါတယ်ရှာကြည့်လိုက်မြေပြင်မှာဟုတ်တလားမဟုတ်ဘူးလားဆိုတော့ရှာကြည့်လိုက်ဟိုဘက်ရက်ကွက်ကကောင်တွေစာပေတစ်လုံးမှမပေါင်းတတ်တဲ့ကောင်တွေကတော့တိုင်ပတ်နေမှာပဲဟိုဘက်ရက်ကွက်ကစာလုံးပေါင်းမပေါင်းတတ်တဲ့ပုံကိုယ်တွေကတော့တိုင်နေပတ်နေမှာပဲเนาะဟိုဘက်ရက်ကွက်က
ကြက်မပြည့်တဲ့အုပ်စုတွေကတော့တိုင်ပတ်နေပါပဲဘာဖြစ်လို့ဘာဖြစ်မှမသိဘင်္ဂလားပင်အော်လဲအော်လို့အဲ့ဘက်ကိုပြောရင်တော့မအဲ့ဘင်္ဂလားဆိုတာကြီးကဟိုခွဲစားလို့ရတာလားပြုတ်စားလို့ရတာအဲ့လိုတွေးနေတဲ့ကောင်တွေကရှိအောင်မှာဟိုဘက်ရက်ွက်ကပုံကိုတွေကဒါကြောင့်လဲဆိုသူတို့တွေကဘာမှမသိရเนาะဘာမှမသိတဲ့အဖွဲတွေကိုအကြမ်းမဲ့စစ်ကောင်စီကတုံးထားတာလीเนาะအဲ့လိုမျိုးအဲ့ဒီတော့ဒါဒီဒီညအတွက်အထူး special price speed out ပဲဒီတဲ့ငို့မွေးနေတာမနေ့ညကလေးကမွေးနေတာမနေ့ညကလေးကကျွန်တော်အရေးမပေးနဲ့ဒါလာနေပြီနော်လာနေပြီနော်မနေ့ညကလေးကနော်ဘတ်ဂျက်အတန်လေးကြားတယ်နော်ဘတ်ဂျက်အတန်လေးကြားတယ်နော်အေးမနေ့ကျတော့ဘတ်ဂျက်ဒိန်းဆိုတော့ဟာဟုတ်တယ်လို့ဘတ်ဂျက်အတန်လေးလို့အဲ့လိုဖြစ်နေပြီလို့ဘတ်ဂျက်အတန်လေးကဖြစ်နေပြီလို့အဲ့ဒါကျွန်တော်တခါနဲ့မနေ့ရတဲ့ကကျွန်တော်စပြောနေတာမနေ့ညနေကလေးကအတန်လေးကြီးတဲတဲလေးကတော့လာနေတယ်နော်တရင်ကောင်းကတော့တန်းစီနေတယ်နော်မာလာဝဲအောင်ဆိုင်နော်မာလာဝဲအောင်ဆိုင်နော်မာလာကိုပဲအာယုံဆိုင်နော်ဆိုပြီးကျွန်တော်အကုန်လုံးကိုစပီအောင်ပြောပေးခဲ့တာပေါ့နော်မာလာကိုပဲအာယုံဆိုင်ပါမာလာဝဲအောင်ဆိုင်ပါဆိုပြီးကျွန်တော်အာယုံပြောခဲ့တယ်ဘာကြောင့်လဲဆိုမာလာကအခုကလက်ွက်တွေအများကြီးတုံးနေလို့သူ့ရဲ့နောက်ဆုံးသောအချိန်လည်းရောက်နေပြီလေသူ့ရဲ့နောက်ဆုံးသောအချိန်လည်းရောက်နေပြီဆိုတော့ပြည်သူပြည်သားတွေအားလုံးကိုသူကလက်ွက်အမျိုးမျိုးသူချမယ်လက်ွက်အမျိုးမျိုးသူတုံးမယ်အဲကြောင့်ကျွန်တော်တို့ကသူ့ရဲ့အကြမ်းမဲ့စစ်ကောက်စီရဲ့လက်ွက်တွေထဲမှာကျွန်နေဖို့မဟုတ်ဘူးအကြမ်းမဲ့စစ်ကောက်စီနဲ့ပတ်သက်တဲ့မာယာကြောက်ခွင်းတွေထဲမှာကျွန်တော်တို့ကကြာဆုံးနေဖို့မဟုတ်ဘူးနော်အဲ့တော့ဒါသည်အရန်ကိုအရေးကြီးတဲ့ဟာပါနော်ခဏနေကြလို့ရှိရင်နေသိမြန်မာကဟိုဟာ PDF တွေကိုကျွန်တော်တို့ခုံပြုတ်ဖို့တဲ့တခြင်းလေးနှစ်ပုတ်ရွေးထားတယ်ခဏနေကြလို့ရှင်ပေါ့เนาะဒီအနောက်ထပ်15မိနစ်ဒီ live ပြီးလို့ရှင်15မိနစ်လောက်နားမယ်15မိနစ်လောက်ပြီးလို့ရှင်ကျွန်တော်တို့ PDF တွေကို PDF တွေကိုကျွန်တော်တို့ဂုံပြူတဲ့ဟာပေါ့เนาะအဲ့ဒါနှစ်ခုကျွန်တော်တို့တချင်းနှစ်ပုတ်ရှိပါတယ်အဲ့တချင်းနှစ်ပုတ်ကတပုတ်ကမြန်မာတန်ဆင်ပါတယ်တပုတ်ကတော့ဟိုကျွန်တော်တို့အများမထင်တဲ့တင်တပုတ်ပေါ့เนาะအဲ့နှစ်ခုပါမယ်အဲ့ဒါကိုခဏနေကြလို့ရှင် PDF တွေအတွက်ကျွန်တော်တို့ကခွန်အားဖြစ်အနေနဲ့ခေါ်အပီးအနည်းနဲ့ကျွန်တော်တို့အဲ့တချင်းတစ်ပုတ်ကိုစူမှာဖြစ်တယ်နောက်ထပ်15မိနစ်ကြာလို့ရှိရင်နေသိမြန်မာပြန်တက်လာမယ်အဲ့ဒီအချိန်ကြာလို့ရှိရင်ကျွန်တော်တို့ပြန်တက်လာခဲ့ကြပါเนาะအခုကတော့လောလောဆယ်ဒီညအတွက်ကဒီတင်းနေရှက်ပလန်ရှက်ပလန်တင်းရှက်ပလန်မာအလာကိုပလာတာရိုက်ပြီးတော့မာအလာကိုပါချပြီးတော့မှဟိုမာအလာကိုအာရပါရပါချတဲ့တင်းမာအလာကိုအာရပါရလောကုတ်တဲ့တင်းပေါ့နော်မအားကိုရှယ်ပြောတဲ့ plan ဒါမျိုးအဲ့တော့မင်းတို့ဘက်ကမင်းတို့ဟိုဘက်ရက်ကွက်ကကောင်းနေအဲ့လိုမျိုးအဆင့်တန်းရှိရှိပြောနိုင်အောင်ကြိုးစားမင်းတို့အကြမ်းမဲ့စစ်ကောင်စီဘက်ကဒါမျိုးအဆင့်တန်းရှိရှိပြောနိုင်အောင်ကြိုးစားဒါမျိုးအဆင့်တန်းရှိရှိပြောတတ်အောင်မင်းတို့အကြမ်းမဲ့စစ်ကောင်စီဘက်ကကြိုးစားလာကြားလာနော်မင်းတို့ဘက်ကဘာမှတုံ့ဆမရတဲ့ဟိုအဖိုးကြီးတွေလို့လို့ဘာလို့လို့ညာလို့လို့အေးအဲ့လိုကောင်းနေထုတ်မတုံ့နဲ့ဘာမှကဘာအရေးလည်းမသိဘူးအာဆီယံအရေးလည်းမသိဘူးမြန်မာနိုင်ငံအရေးတော့နှံ့ဆက်အောင်မသိရဲ့မင်းတို့အကြမ်းတ်စစ်ကောင်စီတွေဘက်ကလော်ဘီတွေကိုထုတ်မသုံးပါနဲ့ကြားလားကဘာအရေးနဲ့ပတ်သက်ပြီးတော့မှနှံ့နှက်ဆက်ဆက်တိလို့ရတဲ့အတွေးခွန်မျိုးနဲ့ပဲတက်လာပါတတိရှင်စိန်ခေါ်တယ်အခုနေဦးတော်လိုင်းကြီးမှာပါဝင်နေကြတဲ့ပုံကိုယ်တွေလူငယ်တွေအားလုံးကကဘာအရေးလည်းပြောတတ်နေပြီမြန်မာအရေးလည်းပြောတတ်နေပြီအကုန်ပြောတတ်နေပြီကြားလားမင်းတို့လိန်လို့မြောက်ရှက်ပလန်ဒရင်မင်းကတို့ရှက်ပလန်ရှက်ပလန်ပဲเนาะအဲ့တော့ဟိုရှက်တီးရှက်ကောမအားလာပြေးပြီးတော့မင်းတို့အတဖြည်းဖြည်းနဲ့เนาะအဲ့ဒါအကြောင်းမလို့အဲ့ဒါအဲ့ဒါအဲ့ဒါပဲအဲ့တော့နောက်ထပ်15မိနစ်ကြာရင်ကျွန်တော်တက်လာမယ်အဲ့ဒါကနေတိမြန်မာကိုရိုင်အဲတပတ်မှာတစ်ခါတစ်ခါ PDF တွေအတွက်ဂုံပြူတဲ့တခြင်းကိုဆိုတာဒီတပတ်တော့နှစ်ပုတ်ပဲစုမယ်เนาะနှစ်ပုတ်ပဲယူထားတယ်အဲ့ဒီနှစ်ပုတ်ကမြန်မာတန်စင်တပုတ်ပါလိမ့်မယ်နော်ဟာနေတိမြန်မာဒီလိုပုံစံနဲ့မြန်မာတန်စင်ရောစူတက်ရလားဆိုတော့ပြောကောင်းပြောလိမ့်မယ်ဒါပေမဲ့ကျွန်တော်လဲဘုန်းကြီးကျောင်းအရှိမကြီးပြင်းခဲ့တဲ့လူတယောက်ဆိုတော့လေမြန်မာတန်စင်ကရတယ်အဲ့ဒါကြောင့်လို့မြန်မာတန်စင်ပါမယ်နောက်တစ်15မိနစ်မှာလာမယ်နော်နောက်တစ်15မိနစ်မှာကျွန်တော်တို့တွေ့ကြမယ်โอเคအရေးတော့ဘုံဆက်ရအောင်မယ်အများကြီးရှယ်ပေးရဒီသတင်းကိုအများကြီးရှယ်ပေးပါအများကြီးကျွန်တော်တို့မျှဝေပေးပါအများကြီးကျွန်တော်တို့လက်ဆင့်ကမ်းပါလို့ပြောရင်းနဲ့ပဲဒီ live ကိုဒီမှာရန်နာပါမယ်နောက်တစ်15မိနစ်မှာ PDF တွေနဲ့ပတ်သက်တဲ့ဂုံပြူတေးအစီအစဉ်လာပါမယ်နှစ်ပုတ်ပါအကယ်၍အဲ့ဒီဟာကိုကျွန်တော်တို့စုနေရင်းနဲ့ကိုယ့်ရဲ့နှလုံးသားထဲမှာတူထီတာနေဖြစ်လို့ရှိရင်ကျွန်တော်တို့
เออเออฟงบีลาไปรู้ยาบาร์เนาะฟงบีรู้เนาะนับประมาณกูโอ้ป่าวเงินรู้ยาเนี่ยไปนี่จันรู้ลาไปรู้มาป่าวเงินรู้ยาบาร์เลยกูจอสมัยเนี่ยเจสุมย้ายเต็มมาเลยกูจอสมัยเจสุมย้ายเต็มมาเลยเนาะตะชู่ตัวดีเท่ามาป่านี่แหละตะชู่ตัวปกุฎีอารมณ์ยังเจสุเต็มมาเลยอารมณ์เจสุเต็มมาเลยดีเท่ามาตะชู่ตัวปกุฎีอ่ะตะเกียวกูมีเกณฑ์พากันใส่เนี่ยอเมียนะอาไปเกเรตูฤရှိပါတယ်သူတို့အများကြီးကျေးဇူးတင်ပါတယ်နောက်တစ်15မိနစ်မှာကျွန်တော်တို့မြန်မာတန်စင်တပုတ်ပါမယ်နောက်အားလုံးရတဲ့တချင်တပုတ်ပါမယ်အဲ့ဒီနှစ်ပုတ်ကိုကျွန်တော်တို့ဟိုလွတ်လွတ်လပ်လပ်ကလေးနဲ့ကျွန်တော်တို့အားလုံးမျှဝေခံစားပြီးဆိုကြမယ်เนาะဟုတ်ပြီလားโอเคရေတော့ဘုံကဘာကြီးအဆင့်နဲ့အောင်ရမည်အရေတော့ဘုံအောင်ရမည်ဆိုတာကိုရိုးရိုးပြောလို့မရတော့အရေတော့ဘုံကဘာကြီးအဆင့်နဲ့အောင်ရမည်နှစ်ပေါင်း80နှစ်ပေါင်း100ຫນွေဥတော်လည်းဆက်ပြီးအောင်မြင်ရမည်အဲစကားအပြောင်းသားပြီเนาะအရေးတော်ပုံကဘာကြီးအဆင့်နဲ့အောင်ရမည်နောက်ပြမຫນွေဥတော်လည်းနှစ်ပေါင်း80နှစ်ပေါင်း100အထိတိုင်အောင်အမြဲတမ်းအောင်မြင်ရမည်ຫນွေဥတော်လည်း PDF တွေကိုလည်းနှစ်ပေါင်း80နှစ်ပေါင်း100အထိကြုံမေးရမယ်ပြည့်စုံရမယ်စောင့်ရှောက်ရမယ်အရေးတော်ပုံဆက်ရအောင်မြင်